ရေးပေါ်ကူညီတွေလိုအပ်နေတဲ့မတန်းကြောင်မြို့နယ်ကွင်းရှားကျေးရွာကရေပိသိမ့်ပြည်သူတွေအေရီတိုင်းငတိုင်းကျောင်းမြို့နယ်ကွင်းရှားကျေးရွာမှာဒေသခံ800ခန့်ဟာအရေးပေါ်အကူအညီတွေလိုအပ်နေကြောင်းဒေသခံတွေနဲ့ကူညီကယ်ဆယ်ရေးအဖွဲ့ထံကနေပြီးတော့သိရှိရပါတယ်။ငတိုင်းကျောင်းမြို့နယ်အုံမင်စုကျေးရွာအုပ်စုကွင်းရှားကျေးရွာမှာပြီးခဲ့တဲ့ဇူလိုင်လ15ရက်နေ့ကစတင်ပြီးတော့ရေကြီးရှမ်းမှုတွေဖြစ်ပေါ်ခဲ့ပြီးတရကျော်လာတဲ့ဩဂတ်လ22ရက်နေ့ထိရေပြန်မကျသေးဘဲနဲ့ရေကြီးရှမ်းမှုဒဏ်ကိုဆက်လက်ပြီးတော့ခံစားနေရဆဲဖြစ်ကြောင်းသိရှိရပါတယ်။ရေပြန်မကျသေးတော့ဘာမှလုပ်မရဘဲမှလည်းတွားမရတော့အကူအညီတွေလိုအပ်နေတာပါ။ပြီးခဲ့တဲ့ရက်တွေကပရိဒအဖွဲ့တွေကလာလူလာတော့ရှိပါတယ်။လူကြီးကအရန်များတော့လိုအပ်တာလည်းမမျှပါဘူး။အခုကတော့စားစရာတွေကအဓိကလိုအပ်နေတာပါလို့ဒေသခံတူကပြောပါတယ်။လက်ရှိချိန်ထိရေပေးတင်တဲ့သူတွေကတချို့ကတော့ကုန်မြင့်ဒေသတွေမှာပြောင်းပြီးတော့နေကြပါတယ်။တချို့ကလည်းရေမြောက်တဲ့နေရာတွေမှာနေပါတယ်။တချို့ကတော့ဘုံဝင်ကျောင်းမှာနေပါတယ်။လူအယောက်800ဆိုတော့လိုအပ်ချက်ကတော့အများများပါတယ်။ရေပေးတန်ခံရတာကလည်းတလကျော်လာပြီဖြစ်လို့ဖြားနာတဲ့သူတွေလည်းရှိလာပါတယ်လို့ကိုကြီးကယ်ဆယ်ရေးအဖွဲ့ဝင်တူကပြောပါတယ်။အဆိုပါရေကြီးရေရှမ်းမှုဖြစ်ပွားနေတဲ့ငတိုင်းကျောင်းအုံမင်စုကျေးရွာအုပ်စုကွင်းရှားကျေးရွာမှာတော့အင်ဂျင်200ခန့်ရှိပြီးတော့လူကြီးအပြည့်800ခန့်ရှိကြောင်းသိရှိရပါတယ်။